အဲ့ဒါကဝတ်သားပြားကိုရတဲ့စိတ်ဝင်အောင်လုပ်တာပါတွားဓာလေးနဲ့ခုတ်ပြရပါတွားဓာလေးနဲ့ခုတ်ပြရောဆိုရင် pork cutlet ကိုသူ့ကိုပါဝင်တဲ့အမှုန့်တွေရောပါတော့မယ်ရောပြီးတော့ကျွန်တော်ကြော်ပါမယ်โอเคဒီ container ဖက်ထဲမှာရှိတာတော့ဂျုံမုတ်အဖြူကတော့ဂျုံမုတ်မှာညာဘက်ကရှိတာကမုတ်6ပါမုတ်ကျွတ်6ပါမုတ်ကျွတ်အ6အကြည့်ပါဒါမုတ်ချ6အကြည့်ပါဟုတ်ကဲ့ကျွန်တော်အခုဆိုရင်ကြော်ဖို့အတွက်သူ့ကိုပြီးတော့ကျုပ်ကိုပေါက်ထည့်လိုက်ပါတယ်ဆိုရင်ထုံးစံတိုင်းပဲကျုပ်ကိုမှုလိုက်ပါပြီမှုလိုက်ပြီးသွားရင်တော့စစောက်ဆုံးဂျုံမုံနဲ့ဝင်နှစ်ပါမယ်ဂျုံမုံနဲ့နှစ်ပြီးသွားရင်ကျုပ်ရဲ့နှစ်မယ်ကျုပ်ရဲ့နှစ်ပြီးသွားတဲ့ခါကျမှကျွန်တော်တို့မိုးချွတ်6တွေထည့်မှာဖြစ်ပါတယ်ဒီနီလန်းကတော်တော်များများငါးကြော်တာတို့ကြက်သားကြော်တာတို့မှာအများဆုံးသုံးပါတယ်ဟုတ်ကဲ့ကျုပ်ကအလဲမှာပါဟုတ်ကဲ့ရောသူရဲ့ flow ကအဲ့လိုသွားပါမယ်ဟုတ်ကဲ့အဲဒါဆိုဂျုံမုံတုတ်ပြီးတဲ့အခါမှာကျုပ်တွေကိုနှစ်လိုက်ပါတယ်နှစ်လိုက်ပြီးရင်ကျွန်တော်တို့မိုးချွတ်6တွေကိုကျွန်တော်ထည့်ပါမယ်မိုးချွတ်6တွေကိုကတ်ပါမယ်ဒါမှကတ်ပါမယ်သူကကျုပ်ရဲ့ဂျုံရဲ့မိုးချွတ်6ရဲ့ဆိုတော့သူကပြောမယ်ဒီဟာအရသာကသူကစားလို့ကောင်းပြီးတော့ပတ်တက်နေမှာဖြစ်ပါတယ်ဟုတ်ကဲ့အခုစီယိုထည့်တာပါဒီရက်လောက်နေထားတယ်ပါစီယိုပွက်တဲ့အချိန်မှာကျွန်တော်တို့ဝတ်သားပြားကိုထည့်ပါမယ်ဝတ်သားပြားကိုကြော်ပါရမယ်ဟုတ်မီယိုဖွင့်လိုက်ပါပြီကြော်ပါပြီ3မိနစ်ကြော်ပါမယ်ဒီဆိုရင်3မိနစ်ကြာသွားလို့စီစစ်တဲထည့်လိုက်ပါပြီခုဆိုရင် plating ခင်းတော့မှာဖြစ်ပါတယ် plating ခင်းမှုအတွက်စစောက်ဆုံးဂေါ်ဘီကိုထည့်ပါတယ်ဂေါ်ဘီကိုလှီးထားတာထည့်ပါတယ်ဂေါ်ဘီကိုပထမထည့်ပြီးအခါမှာကျွန်တော်ခင်းညစ်တီကိုလှီးပါတော့မယ်ခင်းညစ်တီကိုလှီးပြီးတော့ဆလတ်ကိုဝင်ထည့်မှာဖြစ်ပါတယ်နောက်ဝတ်သားကိုစတီးပါမယ်တရားကတပွဲစားပါလေးတင်ထည့်ပါပြီဆိုရင် pocket လေးအင်းရတပွဲကိုရရှိပါပြီ။အဆုံးကြီးကြည့်ရှုပြီးတဲ့အတွက်ကျေးဇူးတင်ပါတယ်။